အဖြစ်ပါစေနဲ့အတိညာတုံးပြီးတော့မဟုတ်တာလုပ်တဲ့ဟာမျိုးမလုပ်ရစေနဲ့မွေးကြဲကအတိညာရှိတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့မွေးတဲ့မိခင်ကလည်းသီလနဲ့ပြည့်စုံတဲ့မိခင်ဖြစ်ရပါလို့ဒီလိုဆူတောင်းတယ်တီးဟိုမှာဘုန်းကြီးတို့ချောင်းနဲ့လောက်နေတဲ့အခါမှာတီးဟိုအိမ်တွေကိုဆွမ်းသားလိုက်တော့တီးဟိုဘုန်းကြီးတွေကဆူတောင်းချပေးလို့ရှိတယ်အဲ့ဒီတရားပါဟောပြီးတော့ဆွမ်းဆွမ်းဆ
Mami Bala Tamagamo, Tatan Tamagamo, Hotu Yawa Nevana, Patia. Tigudu Gamujaon, Nevan Yaldi Ti. Pedo Kama, Adinian, Donet, Luma Mune, Madrubiasine. Tinian Sire, Pinya Sine, that Dribiasi, Sure Sudan. Nieran Chapit, Adru Chapit Ali, Ya, Mami, no? Imina, Ponya, Gamina, Igudu Kanya. Mami Bala Tamagamo. Tubuama Tiomari Lumidine, Peroma Masomias in it. Po Tatan Tamagamo to throw on in it at Sundubiasi. Tala Yichida, no? Mingala Masui Palane Masomibo Palane so me be solution. Mingala Masipiatone. Tajamo, Panditane, so mo, Adivina Sabalana, Panditan is at Divina, so Pia, take a taho, no? Edelu, Yawan, neighbor, Napadia, neighbor, Yaldi tea on Palarine, Masomiazine, Pandita, so that Divina, she a bogo. Pala, so that bogo, Vajojo, Mode, web, head, I don't know. Mode, bed, I don't him, hold his agar, if you're him, hold it, Jenny, beat. Panita asre, pinya si turo kauni jaro. Kauna we taitone, kaune janya me pire. Dukha yau me jam broma me piu, no? Palane pawe dukha yau ta debo. Dajamo lo sudong yar. Agudi miyong daaro. Tudi yenam oma ni chai daaro. Eri suliya tu taune the me pa daare. Siliya bwa maare tu ya kana gua. Agudu sanagunan ni. Which I net Kanago Pibiazi, Lusu down the Gadawa Pia let him a good gong of you beer to the Lusu down. A good gong would look there, look beer, now soma. Corma Pia, Penamure, Chema. Tawati mute. Ponamu, Rema, la beer of shit. Ponamu lap shit there come. Do ye suit on yaw? To go on yare, Chengana Savio. A nema, Sanaguna, we need it. No. Kudu ye, Cheng was a draw to Sane, no. Karanem do Eddie A never well and Lucian, Sanaguna, Beamalamadu, D Nan Yarni. The A loa, Sanaguna, the Lun need it. Lare Lurangale, Sanaguna, the we need it. Midasu, one as Sanaguna, the we need it. Do ye, Sanaguja. Kudu kan ye de ku mo mwe phwa de ni cha lo tu ai ne ma ga bu ai na ni chin ni ba san gu nat ni mwe chai twa de da jaw mo tu ko tu khanda mwe chai no yin nan shi tu so de nam me ne ho la di tu khanda so de nam me ko nyai lai tha de a de lu thu cha de su ko tu taw lai lo di lo ya twa a ywe yaw de a kha cha lo Rutila Punaga Shamshit Tware Pugu Pibale Mahatila Sure Matimia Jigu through Gogwe Ramadi Lamatisi Majakana Yaude Madi Lamatia Diadmari Hobyur Diana Yare come to Tradiari Pibiro Madi Lamatisi Tamadua Pony will like the ball, no? Pony will be the Kavatani period, and Josa Atolite. Josa Atolite, come, Dawa Mayake, do a two charred diaduri yada. Eddie two charred diaduri yada. To look at a good old gomuri deme. Idame bonya, never another bishop hotusa, suit down care, she bono. Dadamolo, do her diaru diamia yatware, come, ha. Yes, of ya ye, diaro, so mari ha. To get low, hope you dare, Surago. A miago tizzy, Louis,
ဒီမတ္တရစကားကိုဆိုခဲ့တာငါဟာယဟန်ဖြစ်လို့ဝါမယသေးခင်မှာပဲပုရိအားဆိုတဲ့ဝိဇ္ဇာ၃ပါးကိုမျက်မှောက်ပြုနိုင်တယ်မျက်မှောက်ပြုနိုင်တယ်မြတ်စွာဘုရားရဲ့အဆုံးအမသာသနာကိုလည်းအပြည့်အဝကျင့်ကြံကြိုးကိုအားထုတ်ခဲ့တယ်ဒါကြောင့်မို့လို့ပတ္တဓမ္မသူဓမ္မတာမြတ်စွာဘုရားရဲ့ဓမ္မလမ်းစဉ်ရဲ့ ကောင်းမြတ်တဲ့လမ်းစဉ်အောင်မြင်တဲ့လမ်းစဉ်ဖြစ်တာကိုလက်တွေ့ကြည့်ကြပါကျင့်သုံးကြည့်ကြပါလို့တိုက်တွန်းခဲ့တာဖြစ်တယ်ဗောဒီမတ္တရစကားကိုသူကန္တမထေရမြတ်ကပြောကြားခဲ့တာဖြစ်ပါတယ်နောက်တစ်ခါဒီနှစဲနဲ့လေးပါးမြောက်ဖြစ်တဲ့မထေရကနန္ဒိယမထေလို့ခေါ်တယ် အဲ့ဒီနန္ဒိယမထေရဲ့အမှတ်တရစကားလေးကိုလည်းပဲနားထောင်ကြည့်အောင်ပေါ့ဘဝဆိုတာတုံးတဲ့တူတော့မတူညီချဘူးပေါ့နော်နန္ဒိယမထေရကအမှတ်တရစကားပါပြောခဲ့တော့ဆိုလို့ရှင်ဩပတ္တဇာတံဖလကံစိတ်တံယတအဘိနာတောတာတိတံဘိက္ခုမသစ္စကန္နဒုက္ခနိကိသတိသူပြောတဲ့စကားကတော့ သူဟာမန္တကြီးကိုတုံ့ပြန်ပြောကြခဲ့တဲ့စကားကိုပဲသူ့ရဲ့အမှတ်တရစကားဖြစ်မှတ်တမ်းတင်ထားတာဖြစ်တယ်ပေါ့နော်အခုခေတ်လဲကြာနေတွေကဘုသူ့ရဲ့အမှတ်တရစကားဆိုပြီးတော့ရေးနေကြလေရဲ့ခဏိခေတ်မှာနော်အခုလဲရေးတဲ့ပုဂ္ဂိုလ်ကရေးထားလို့ဒါဒီကနေ့နားထောင်လို့ရတာပေါ့ဒီတဲ့ကောင်းတဲ့အမှတ်တရစကားလဲရှိကောင်းရှိနိုင်သေးတယ်နော်ရှိကောင်းရှိနိုင်သေးတယ်သို့တော့မှတ်တမ်းတင်ခံရမှဒါဖ
ตุ๋ยเนี่ยสุตองจองตุ๋ยหน่องหน่องเสร็จแล้วต้องเปลี่ยนเปล่าได้สภาพก็ผิดเลยพอเอริมาตุ๋ยเนี่ยบวชอาชีณีอยู่ดีกว่าได้มาพอจู้ทาได้ดาภิตุ๋ยก็บดุแลพาฤาเลิกแค่ได้เลยตุ๋ยบวชซะจองโหตะสีตะซองจิจิอ่ะเอรินันทิยะสุเรมะเถตุ๋ยหาลุล้อกะได้มา ตามันโลเวตูแลเวปกกฎุဖြစ်ဘောထုံးခဲ့တာဖြစ်တယ်ပေါ့ကဘာတသိန်းတက်ကဘုဓမ္မုတ်တရာဆိုမြတ်စွာဘုရားပွင့်ခဲ့ဘူးတယ်အဲ့ဒီဘုဓမ္မုတ်တရာမြတ်စွာဘုရားပွင့်တဲ့အချိန်တုန်းကသူဖျားကိုမိလိုက်တယ်ဆိုုံပဲမြတ်စွာဘုရားကမကြခင်ပြိဋိဘံဆံသွားတယ် သူလူ့ဘဝရောက်ခါစဖရာပြိဋိဘံဆံသွားတော့မြတ်စွာဘုရားရဲ့မွေတော်ဓာတ်တော်တွေကိုစေရီတီကြတယ်အဲ့ဒီလိုစေရီတီတဲ့အခါသူလည်းကုသိုလ်ပါဝင်ခွင့်ရသွားတယ်ပေါ့နော်ကုသိုလ်ပါဝင်ခွင့်ရတော့သူဘာလုပ်တော်ဆိုသူကသူ့မှာရှိတဲ့စန္ဒကူသားတွေစန္ဒကူတစ်တုံးနေအသားတွေနဲ့စေရီတော်ကို လက်ရန်တစ်ခုတတ်ဆင်ပြီးတော့ပေးတယ်။စန္ဒကူသားတွေနဲ့လက်ရန်အလှပအပေါ်မှာတတ်ဆင်ပြီးစေရီကဗမာစေရီနဲ့တော့တူပုံမရဘူး။ဘာနဲ့တူတော့ဆိုလို့ရှိရင်ကောင်းမှုတော်စေရီခတ်ဆန်းစားတီဟိုစေရီပုံမျိုးတွေပဲဖြစ်လိမ့်မယ်။အောက်ကနေပြီးတော့ခေါင်းလောင်းပုံကြီးခေါင်းလောင်းပုံရဲ့အထက်မှာလေးတောင်တိုက်လေးတောင်တိုက်အထက်မှာဆတ်တော်ဝလီဆိုတဲ့ဖောင်းရွက်တင်တယ်။အပေါ်ကနေပြီးတော့ ထပ်တာပဲရှိမယ်เนาะအဲ့ဒီလေးတောင်တိုက်မှာဒီလက်ပတ်သွားလို့ရအောင်လက်ရန်နေထဲတာဖြစ်တော့တယ်ပေါ့အဲ့လိုလက်ရန်နေစေဒီမှာမြမပြေကစေဒီတွေမှာဆိုရင်ရွှေဂုံဖျားတို့လူစေဒီတွေမှာဆိုရင်အောက်ကအဆင့်30ခံထားတာရှိတယ်အဲ့ဒါကိုပစ္စယ30လို့ခေါ်တယ် ပစ္စယဆိုတာရှေးတုန်းကပန်းနေတင်ပြီးတော့အဲ့ဒီမှာလှူတာအခုခေတ်တော့အဲ့ဒီလိုမလှူကြတော့ဘူးเนาะစေဒီပထိုးဒီဌာပနာဓာတ်တော်တွေဘာတွေဌာပနာတဲ့နေရာကသူကခေါင်းလောင်းပုံလို့ဆိုတဲ့အဲ့ဒီမှာဌာပနာလေးရှိကြတာအဲ့ဒီဌာပနာတဲ့နေရာကိုအောက်ကပစ္စယ30ဆိုတဲ့ခုံ30ကတစ်ခုနဲ့တစ်ခုသေးသွားတယ်ခုံ30เนาะအဲ့ဒီပစ္စယ ပထမပစ္စယံဒုတိယပစ္စယံတတိယပစ္စယံနဲ့ရွှေဂုံမှာလည်းလို့ခေါ်ပါတယ်။
အဲ့ဒီပစ္စယတွေပေါ်မှာပန်းတင်ပြီးတော့လှူချတာရှင်းတော့တကယ်အစအရောအဲ့ဒါအခုတော့ပန်းတင်နာကတနည်းအားဖြစ်သွားပြန်ထတ်တိုးလာတဲ့သဘောပေါ့နော်ပြောင်းလဲလာတဲ့သဘောအဲ့တော့သူကအဲ့ဒီမှာမြတ်စွာဘုရားရဲ့စီရီဓာတ်တော်တွေထာဝနာတဲ့နေရာမှာလက်ရန်ဒီလက်ပတ်သွားလို့ရအောင်လက်ရန်ကိုစန္ဒကူးသားတွေနဲ့လှုပ်ပြီးတော့ဖျားစီရီမှာပူဇော်ခဲ့ဘူးလေ ဒါကသူတိုက်ဆိုင်လာတဲ့အခါမှာသူကုသကောင်မှုလုပ်ခဲ့တာပဲဖြစ်တယ်လုတ်တိုင်းလုတ်တိုင်းအီရန်ဝေပုံညာနိဗ္ဗာန်တပ္ပစီဟောတုနိဗ္ဗာန်ကိုရည်စူးပြီးသူလုပ်ခဲ့တယ်တဲ့အဲ့ဒီလိုနဲ့ကမ္ဘာတသိန်းဒီကုသိုလ်စလုပ်တာသူအကျွတ်တရားရသေးတာမဟုတ်ဘူးကမ္ဘာတသိန်းကိုဖြတ်ကျော်လာခဲ့ရတယ်နောက်ဆုံးကမ္ဘာတသိန်းလူဘဝနတ်ဘဝဖြတ်ကျော်လာခဲ့ပြီးတော့ဂေါရမဘုရားပွင့်တ
ဖြစ်တယ်เนาะတာကွေမျိုးထဲမှာလာဖြစ်လို့သူနန္ဒီယဆိုတဲ့နာမည်နဲ့ညှိခေါ်ထားတာဖြစ်တယ်ပေါ့အဲ့တော့ကတော့လူတော်လူကောင်းပေါ့နောက်ပိုင်းမှာတော့နာမည်ကြီးသွားတာเนาะအဲ့တော့ကဒီအနုရုဒ္ဓတို့ဗတ္တိယတို့ဘကုတို့နန္ဒီယတို့ဒေဝတ္တတို့အာနန္ဒတို့သူတို့ဟာတကယ်ချင်းနေအတူတကွာသာသနာပေါင်းဝင်လာခဲ့ကြတဲ့6ပါးအဲ့တည်းပဲသူကနန္ဒီယလို့ခေါ်တယ်မြတ်စွာဘုရားရဲ့ဆွေတော်မျို
အဲ့ဒါလောက်ထိအောင်ညင်ညွတ်တယ်သူတို့စိတ်အားဖြင့်လူကသာ၃ဘာ၃ဦးဖြစ်နေတော့လဲစိတ်ကတော့တစိတ်သေးပါဘယ်လိုကြောင့်တစိတ်သေးဖြစ်ရတယ်လဲဘယ်လိုကြောင့်ညင်ညွတ်တယ်လဲယဟန်အားဖြင့်လို့ညင်ညွတ်တာလားဒီလိုမဟုတ်ဘူးသူတို့ရဲ့စိတ်နေသဘောဒါကညင်ညွတ်တဲ့စိတ်နေသဘောဒါကညင်ညွတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်နေသဘောဒါဘယ်လိုရှိတော့စေဘယ်ကိစ္စပဲဖြစ်ဖြစ် ငါအလိုကြောက်ကိုဖေးဖယ်တာငါရဲ့ဆန္ဒကိုဖေးဖယ်တာသူ့အလိုကြောက်တိုင်းငါလုပ်မယ်ဆိုတော့အဲ့ဒါမှညင်ညွတ်တာနော်ဗမာတွေမညင်ညွတ်ဘူးဆိုရင်အဲ့ဒီစိတ်ကမွေးနော်သူသဘောကြောင့်ငါလုပ်မယ်ငါသဘောကြောင့်ဖေးဖယ်တာငါဆန္ဒကိုနမနစ်ထားမယ်သူ့ဆန္ဒကိုနမနစ်ထားမယ်မိသားစုထဲမှာလည်းထုတ်တူပဲအဲ့ဒီစိတ်ထားအေးသူဖြစ်ချင်တာကိုငါဖြစ်ချင်တာလို့ကြံနဲ့လူကလည်းအေးသူဖြစ်ချင
ရှင်နန္ဒရာတို့ရှင်ကမိလာတို့ရှင်နုရုဒ္ဓာတို့ဆိုဒီသုံးပါးဟာဒီတိုင်းပဲနေကြတာကိုယ်စိတ်ကိုတကံစိတ်တံနိခိပိတ္တဝါကိုယ့်ရဲ့စိတ်ကိုဖယ်ထားလိုက်တယ်ပရဒ္ဒစိတ်တ္တဝတိနာဝတ္တေယသူစိတ်အလိုကြပဲငါလုံးမယ်ဆိုအဲ့ဒီနှလုံးသွင်းနေနေလို့ရှင်အသင်အဖွဲ့တွေပဲဖြစ်စေ
Midasu, no, Enosu, family society, Pepsi. Peso Zandi, Pepsi. Do Sana, and Laviomes, Ludaiha. Say Tema, Dilun, alone Tamasu, Nino Maro, teacherable. Erlo Mohu, my vision of young law. Do vision of you as I who say no, many in your door at a teacher. My sacco, beyond my yam, no, Nino, Adido, Satana. Diana Bogu, Doma, Talorio, Ninuta, Disaitalo, Ninuta, Yan Absilu, Ninuta, Maho, Saitakua, Aripon, and Ero Basina on that Doma, Turua, Erelu, Ninin, Ninu, Nijara, Di Tadanama, the guest Samya Bogu, Doma Chitwan, Ninu de Niama, the guest Samya Bogu, Rime, to say ten at Dongo, for Mazagara, Nako to say, Turua, Dongo to say. No, don't go to say Nishara, Drusuru. Erima di Nania Matimiaga. Deajero. Dorema di Lunia Navy. Dea Nalong de Biro. The Baba was a needy kama. Managa la nausha de. Nausha sura la da debo. Shima Moglan by dead on Managa Winira suru. Dule la nausha debo. Erelu la nausha de kama, Managu, don't jump your de sagaveta. Oba da Satan palaga Satan yada abe na tor. Do ye say ha? Since a bit Tama a lane Neva knew though the Neva ayungu a juicy she ne. No. Dhamma alin, nyan alin, nyan alin ni phipo la biro. Nibhan yauk tware di achu shi shi ne tu se ha. Akhulu nibhan u saithi biro nire lu. Obhata sa da sa. Dekhe gu kini dhari nyejiri kendo alu dekhe alin da tu ha ya. Radhame gu yi nyom biro pyora. Phala ka ha sa. Tu se ha. Radhapu say ne, Nevangu Saiti Biro Duha. Each answer trend on it upset. Satan yata abe not all. Amyera Nevangu titu biro. Tu say ya. A young watabazone, Joshishi ne nida. Duha erelo, Joshishi ne nida. Erelo, Joshishi ne nida. Daditan peko. Tilu pukum yogo. Artisa. Nala yau biro, men toka bi me suye atesa. Dinala biro, nausha di bi me, toka yau on lo me suye. Kana toka nigisati. He kana ado nyesu de akao. No, kana sura, menye de suate. Aku gile magaune lugu, blacklist tu na veli. Waile ma mishira, blacklist pe. Era luwe, di managu. Kanna lo khore. Saita ka nyipote. He nyipote manna. Meha. Majagin dhokha yao lai me. Ngaro go di lo nao shayye. Mendi agudure jao men dhokha yao lai me lo. Di lo tongpian pyo sore saka go be. Shena diya ye matya saka hapse. Matan ten lai thawe pshete po. Da. Shena diya ne patate. Matan saka li ta kubo no. Erelu, now nothing about me out pity. Mati Yangaro, Abaya Mati Lukore. Do I de Chalu Mogu, Bemidara Minieta? Bemidara Minieta, Dave maybe a cony at Muida Tamahofu. Dajamulu do a Namaya Ubo. Through Senlaya Namaya. Abia Mena Sura. Yatazi Dama, Paganka, or Junction, Saint Hari Variva, Sinine, Yatalo de Dama, do at Pagan Junction. Eri Avia Mena Ga Jawala de Kamadu, Madea Sakao Pioget. Ero Tuga Peboaga tu Kudu Kamuri Saga, I don't say. Kabata tainted Dunga, but remote Ravias of your puny. Eddie Puene Karoma,
Tu ka dhammari ka phit. Dhammari ka phit de ka taya moho ke yasa bhyaya ye khung ko chi chu de ka ta da bong ne taya wae ko phwen phwen ne de no. Sa re ma ara dhammari ka ri taya wae taya ho de ka ma bhaya shik ko bi ma ho da a ri ya ba. No. Di a bhaya ma the ka yasa bhyaya ye khung ko chi chu de panama ka tha ne bhaya ko shik ko bi ma tu taya ho de de. Erlu, the ya hore a dredger. Kabat the thing, Kalabalun duha, Bemala kebu. Baja Bemala roun surau. Yes, O Yago, I will be biro. The Shusu layade, Kudu kamua, Pura no the deep power now. Eri Kudu jangkano degree yaude. Yaude boa maleve, Kaunari sellote. Kaunari sellulu, Kabat the dema duha chasun yemishigera. A county set all of your, no? A gay with that, Mama Yuin and Magona Lu in a Jana in Abo. But the goodly, though the goodly to cook a chicken beat her. The goodly a chicken. Hualu bought Jutty to cook a yin pew swallow. Do ye omian cheap water move a dahlia chicken about? Erelu, Chicayani, we could have already set me low to a cup. Ah, Kabat the thing, do her. A bemalaga wood. ไอ้โจยอ่ะเออกบาตะသိန်းကိုဖြတ်ကျော်လာပြီးတဲ့အခါမှာအဲကိုးဆက်တဲ့ကဘာမြောက်မှာဝိပဿနာမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာဖျားနဲ့တွေ့လို့ဆတ်တဖူးပန်းကိုသူလှူဒန်းခဲ့သေးတယ်ကြားတယ်ကွာဆတ်တဖူးပန်းကိုလှူဒန်းခဲ့တယ်ကုသကောင်ကိုလှုပ်တယ်နော်နောက်တစ်ခါနောက်ဆုံးကဘာတသိန်းလုံမြောက်လို့ဘာရကဘာမှာကောရမဘုရားပွင့်တော်မူတဲ့အခါမှာ ဖေဝိဒရာမင်းကြီးရဲ့သားလာဖြစ်တယ်။အဘိယမင်းသားဆိုတာဒီဘုံမေနာကဥစ္စေနီပြီကမြို့သမီးတူဦးရဲ့သားပဲ။ဘုရုမတေဝီလို့ခေါ်ရတယ်။အဲ့ဒီမြို့သမီးရဲ့ဖေဝိဒရာမင်းကြီးနဲ့ရတဲ့သား။ဒီနေ့ဥစ္စေနီဆိုတာဘုံမေနာမှာအုတ်ချေးဆိုတဲ့မြို့ရှိတယ်။ အဲ့ဒီကစာတီစာနာပိဇောတာမင်းကြီးအုပ်ချုပ်တဲ့နိုင်ငံပေါ့ရှေးတော့ဖရာလက်ထက်ကအဲ့တော့ဗေမိတာရာမင်းကြီးရဲ့တားဖြစ်တော့ငယ်တဲ့ကဗေမိတာရာမင်းကြီးကနန်းတော်ခေါ်ထားတယ်ဘုရင်အမှုထမ်းတယ်ပညာရည်သင်တယ်တတ်တယ်အဖေကမင်းသားစီဝကဟုသူကမွေးစားတာစီဝကရဲ့မွေးစားအဖေအဖေကမင်းသားစာတခြားမဟုတ်စီဝကကောမာရာပိဇောလို့စာပေကျမ်းကမှာဆိုတယ်စီဝကကောမာရာပိဇော အဘယမင်းသားဒီမွေးစားအတော်ဇီဝကောဇီဝကသည်ဆိုစိတ်ပညာထိတ်တန်းရောက်သွားတဲ့ဇီဝကဆရာကြီးဟာဒီအဘယမင်းသားကကောင်းမွေးစားခဲ့တာလို့နိုင်ငံသားကဘာလပြန်တဲ့ပုဂ္ဂိုလ်တချို့ကတော့ကောမာရာပိဇောကိုကုမာရာပိဇာမင်းသားကမွေးစားတယ်ဆိုတဲ့အဓိပ္ပာယ်မြည်ပဲနဲ့ကောမာရာပိဇောဟုတ်လားကလေးဆရာကောင်းလောက်ပြန်သူနာပြုကလေးတွေကိုဆေးကုသာပေးတဲ့ဆရာကောင်းကိုလည်းကောမာရာပိဇာလို့ခေါ်တာရှိတယ် အဲ့ဒီနာမည်နဲ့သူတို့ကတုံးတယ်နော်ကောမာရာပိဇောဇီဝကကြီးရဲ့ဒီအတ္တပညာဟာကောမာရာပိဇာသို့သောဇီဝကကြီးကကလေးကူးတယ်လို့သိပ်မတွေ့ရဘူးလူကြီးတွေကူးတာများနော်လူကြီးတွေကူးတာပဲများတယ်ဆိုတော့သူတို့ပြန်တဲ့အဓိပ္ပာယ်ကတော့ဒီထေရဝါဒဗိဓကစာပေနဲ့တော့မကိုက်ဘူးပေါ့နော်သို့သောကောမာရာပိဇာဆိုတာသူငယ်ကလေးတွေကိုပြုစုတဲ့ဆေးပညာအတတ်တစ်ခုတော့ရှိတယ်ကောမာရာပိဇာ အဲ့ဒါကိုသူတို့ကတွေးပြီးတော့ပါတာပြမုံရတယ်သို့တော်ဖောကြီးတို့ပိရိကစာပေးမှာတော့ကောမာရာပိဇောဆိုတာကုမာရိနာဘတော်အဗျာမင်းသားကောင်းယူမွေးစားအပ်တဲ့ဇီဝကလို့ဒီလိုပဲဆိုတယ်နော်မတူတာလေးကိုပြောတာအဲ့ဒါလိုနဲ့သူဟာဘုရင်အမှုတော်ကိုထမ်းတယ်နောက်ဆုံးကျတော့ယသောဗျာကိုကြီးညိုသွားတာတော့နိဂန္ဓနာတာပုဒ္ဒါတို့က သူစီမကြခဏလာရတဲ့အဖေရဟိုသူတို့ကပြဿနာမေးခွန်းတစ်ခုဆင်ပြီးတော့ဂေါရမဘုရားကိုသွားမေးခိုင်းတယ်အဲ့ဒီမေးခွန်းကဟိုလိုဖြစ်ရင်လဲပြစ်တင်မယ်ဒီလိုဖြစ်ရင်လဲပြစ်တင်မယ်နှစ်စွန်းတွေ့မေးခွန်းလို့ခေါ်တယ်ဘာမေးခိုင်းတာတော့လို့ဆိုအရှင်ဘုရားကတူများမကြိုက်တဲ့စကားပြောသလားအဲ့ဒီမေးခွန်းပဲနော်သူတို့ဘာမကြိုက်တဲ့စကားမျိုးကိုအရှင်ဘုရားပြောသလား ဆိုတော့မြတ်စွာဘုရားကသူတို့ကတွေ့တာတော့ဘုရားကပြောတယ်ဆိုလို့ရှိရင်အပြစ်တင်မယ်မပြောဘူးဆိုရင်လည်းအပြစ်တင်မယ်
ตรุตวยดาเนาะตวยทาพี่แล้วดิอะยะเมนตาโหตื่นไปไล่พี่แล้วตั้วขอรมพะยาโหตั้วพี่แล้วดิเมกุเมเมได้อาคาไม่เปียวรู้ဆိုလို့ရှင်ကိုတော့ဘာဖြစ်လို့ဒီဝရတ်ကိုခရဲကြမဲ့ကောင်းနဲ့ဘာလို့ပြောတာတော့ဆိုပြီးသူများမကြိုက်တဲ့ငါဘာလို့ပြောတာတော့ဆိုဆွဲချက်တင်မယ်မပြောဘူးပြောတယ်လို့ဆိုလို့ရှင်ဖျားဖြစ်ခဲ့တဲ့နဲ့တကယ်သူတော်ရှင်ဖြစ်တဲ့နဲ့ဘာဖြစ်လို့သူများကိုပြစ်တင်ရသလဲဆို ဒီစကားနဲ့သူကပြောဒီလိုအကွက်ဆင်ပြီးတော့သွားမေးတာမေးတဲ့အခါကျတော့ဖျားစီရောက်တဲ့အခါကျတော့သူကမေးတယ်ရှင်ဖျားသူများမကြိုက်တဲ့စကားမျိုးကိုပြောသလားလို့ဆိုတော့အေးငါတတိချပြောလို့မရဘူးတဲ့ဒါမျိုးတတိချမပြောဘူးတဲ့ပြောသိရင်ပြောတယ်မပြောသိရင်မပြောဘူးဆိုဒီလိုဖြေလိုက်တဲ့အခါကျတော့အဲ့ဒီမှာနှုတ်ထဲကလွတ်ကနေထွက်သွားတာဟာနေကနာတွေတော့သေးပြီကွာပေါ့သူတို့ဖြေထားတဲ့ ဟိုမြတ်မှန်းထားတဲ့အဖြေမဟုတ်တော့ဘူးရသဗျာပြောသိရင်ပြောမယ်မပြောသိရင်မပြောဘူးဆိုနတ်မိထအေကံသေးနာဒီအချက်မှာတော့ငါတတိချပြောနိုင်မှုလို့ဆိုလိုက်တဲ့အခါမှာသူကနှုတ်ကနေလွတ်ကနေထွက်သွားတာအနတ်တုံနိဂန္ဓာနိဂန္ဓာတွေတော့သေးပြီဟဲ့အဲ့ဒါဘာလို့လို့ဆိုတော့ဒီပြဿနာဆင်းပြီးသူကိုမေးခိုင်းတာရသဗျာကရှင်းပြတာကိုသူကြီးညိုသရာဖြစ်ပြီးတော့ နော်ဘုရားဘာသာဖြစ်သွားတယ်နောက်ပိုင်းရောက်တဲ့အခါကျတော့အဇာတသားကနေပြီးဗေမိတာရာမင်းကိုဖမ်းဒီနန်းချပြီးထောင်ထဲထောင်သွင်းအကျဉ်းချလိုက်တယ်နန်းတွင်လှုပ်ချက်မှုတစ်ခုပေါ်လာတယ်ပေါ်လာတဲ့အခါမှာစဉ်းစားကြည့်ပြီးတော့ဒီပြဿနာပေါ်လာရင်သူလဲမလွယ်ဘူးလေအဇာတသားကအာနာသိမ့်လိုက်တယ်အာနာသိမ့်လိုက်တော့သူလဲရှောင်ထွက်တဲ့အနေနဲ့သာသနာပေါင်းဝင်ပြီးဘုန်းကြီးကိုသွားတာ အဲ့ဒါသူဘုန်းကြီးကိုချင်းအကြောင်းဟာဒီခေတ်မှာလဲဒီလိုဟိုခေတ်မှာလဲဒီလိုပါပဲအဲ့ဒါလိုဆိုလို့တယ်နော်သူခွင့်ရေးမရတော့ဘူးဆိုတာကိုသိလို့သာသနာပေါင်းဝင်ပြီးတော့ယဟန်ခံလိုက်တယ်တဲ့အဲ့ဒီလိုယဟန်ဖြစ်လာတဲ့အခါမှာမြတ်စွာဘုရားကတာလစ်စိတ်ကလာစွာထန်းတုံကြီးရဲ့ဒီအပေါက်တစ်ပေါက်တည်းရှိတဲ့တဘိုးတုံကြီးပင်လယ်ထဲမျောနေတာလက်ကမ်းကြီးတစ်ကောင်က အနှစ်တရားကြာမှတစ်ခါပေါ်တယ်ရေမျက်နှာပြင်ပေါ်လာတယ်အဲ့ဒီအပေါက်နဲ့ခေါင်းနဲ့အန်ကြဆွဖို့ဆိုတာမတန်ခဲရင်တလို့ဆွကောင်းဆွလိမ့်မယ်လူဖြစ်ဖို့ဆိုတာမတန်ခဲရင်အပေကြသွားပြီးတဲ့နောက်ပြန်ပြီးတော့လူဖြစ်ဖို့ဆိုတာလွန်ခဲရတယ်ဆိုတဲ့ဒီကာနကစ္စပေါ်ပမာတုတ်လို့လည်းပြောကြတယ်ပေါ့တာလစ်စိတ်ကလာတဘိုးပေါက်ဆိုတဲ့ဒီတုတ်တန်ကိုကြားနာရတဲ့အခါမှာ သူဟာတောတပံဖြစ်သွားအဲ့ဒီနောက်မှာတရားဓမ္မကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာဒီအဘယမထေဟယန္တာဖြစ်သွားယန္တာဖြစ်သွားတဲ့အခါမှာသူအမတ်တရားစကားကိုဘယ်လိုပြောတော့ဆိုတော့တုတ်တော်ဝါနာသူဖာတိတံဝါစာတုတ်တော်ဝါသူဖာတိတံဝါစာဗုဒ္ဓတာဒိသဗန္ဓုနောပစ္စဗျာဒေဟိနိဗ္ဗုဏဝါလက်ကဥတုနာယထာ ညဆောဗျာဟောကြားတဲ့အလွန်မှန်ကန်တဲ့တရားဓမ္မတွေကိုသူကြားနာလိုက်ရတယ်။နေမင်းရဲ့အဆွေဖြစ်တဲ့အာရိစ္ဆဗန္ဓုညဆောဗျာကနေမျိုးကိုနော်ဆိုလာတို့လူနာတို့ဆိုတာရှိတာဟော။အဲ့တော့အမျိုးယုံနဲ့ပြောမယ်ဆိုရင်နေမျိုးလို့ဆိုတာပေါ့။ပမာရီကလည်းဒါဟုတ်နေမျိုးလို့ခေါ်တာဓမ္မကျက်။နော်ဘယင်းတွေဟာအကုန်လုံးနေမျိုးလို့ပြောတာ။နေဆိုတာကောင်းကင်နေကိုပြောတာပဲ။အာရိစ္ဆဗန္ဓု အဲ့တော့မြတ်စွာဘုရားနေမင်းရဲ့အဆွေဖြစ်တော်မူသောမြတ်စွာဘုရားရဲ့မှန်ကန်တဲ့တရားစကားကိုသူကြားနာလဲရလို့ဆိုတာဘာပြောတာတော့ဆိုခုနသွားပြီးဆွဲချက်တင်မှုစ조사တဲ့အခါမှာမြတ်စွာဘုရားဟောတဲ့တရားကိုသူနာလဲရတယ်ပေါ့မှန်ကန်တဲ့စင်ရင်သုံးသပ်မှုနဲ့ပတ်သက်ပြီးသစ္စာလေးပါးတရားကိုသူနာလဲရတယ်တဲ့အဲ့ဒီနာလဲရသည့်အတွက်ကြောင့်သူဟာ ပစ္စပြတ္တိဟိနိဗ္ဗာန်အလုံးကိုတိဖို့ရခက်ခဲတဲ့အလုံးတိမ်မွေ့တဲ့သစ္စာတရားကိုသူဟာပိုင်ပိုင်ခြားခြားသိခွင့်နားလည်ခွင့်ရလာခဲ့တယ်တဲ့။ဘာနဲ့တူတော့ဆိုရင်ဒီဝါလက်ခံဥတုနာယထာ။တာမီပြားကလေးနော်။တာမီပြားကလေးကိုမြားနဲ့ပြစ်ခွဲနိုင်လောက်အောင်ဆွမ်းတတ်သည့်
ထက်တဲ့လက်တဲ့တဲ့ပုံကိုယ်တွေပေါ့နော်လက်ဖြောင်းတာမီးပြားလေးကိုကွဲထွက်အောင်ပြစ်နိုင်တဲ့မြားဖြစ်ကျွမ်းကျင်တဲ့ပုံကိုယ်ဟာတာမီးပြားကိုပြစ်ခွဲလိုက်တယ်လို့လောကကြီးမှာအမှန်တရားကိုမသိတဲ့ပုံကိုယ်တွေရဲ့ဒီတွေ့ဝေးနေတဲ့အရာမျိုးဖြစ်တဲ့အမှန်တရားနဲ့ပတ်သက်လာရင်အလွန်ကိုသိဖို့ခက်တယ်တာမီးပြားလေးကိုခွဲနိုင်ဖို့ဆိုတာအလွန်ခဲနေအဲ့ဒီခွဲနိုင်လောက်အောင် အသေးလေးထိအောင်ဟိုသိရှိနားလည်နိုင်တယ်သစ္စာလေးပါးနဲ့ပတ်သက်ပြီးတော့သိရှိနားလည်ခဲ့တယ်ဆိုတာသူ့ဝါမျက်ဝန်းတာပြောဆိုခဲ့တာပဲဖြစ်တယ်။မြတ်ဗုဒ္ဓရဲ့အဆုံးအမတရားကိုကြားနာလိုက်ရလို့သူဟာထူးခြားတဲ့အသိဉာဏ်လေးကိုရရှိခဲ့တယ်။အမတန်သိမ်မွေ့တဲ့နည်းနည်းတဲ့အရာတွေကိုသူသိရှိခဲ့ရတယ်လို့ဆိုတဲ့အမတ်တရားစကားကိုပြောဆိုခဲ့တာပဲဖြစ်တယ်။ဒါကြောင့်တရားချစ်ခင်သူတော်စင
Tadego, Madana, you be. Mimiro, Boating answer, Yuga, Chinjan, Joko, Wamia, Ato, Nanya, Vasiko, the D. Vidaboya, Tadoamia, Swa, Piangua, Chana Javazi. Tadwa Miaswa, Piyangwa, Channa Javadi, Vidayi Jang, Dongapsang, Ninjan Javadi, Tessi Jamma, Si Channa, Luya Sanda Javadi. Polanda dukha pingesa meda bone indu tingama Manodra di davidam pawa yandu dukha naga Meda bone indu tingama Subambu amida dahu yam yu bawin wila mini yam yin shayo bamso ya jinyam Davidan jume odon nozom yaza tadwa dui Manodra di miyapsusin, itin lindi, yezin beatin, singalondi hudo, ye a ye a drenai. Duka bingaza centaura, imia chinda, daya buenlan, chanda duka di hudo, gumudra, javanudi. Polanda wanda shim, new woman lulia, jinu wejo, pupuenya goni pivi. Duka naga li only de yoshe, tim bian bidi di hudo, yananudi. Bawa yang du kong swamme tui chayin lai yue ni cha ba si kong ta di. Tini nya chenpa pilu ato wadwen kala tama buza Two Tamadminess and Lien Yui. The Yan Lucien Yane, Lucien and Bibi Rui, Ludamu Yangu, Song Yajayan Pibarekmia, and Lucien Ya, Sierra Piatan, Assessor Ludana Yandre, Sierra Piaji, Kabia Karka Pie, Guchami Oma, Song Yabian Pibare. Jenny. ပညာရေးတက်သူထောင်980တငယ်ချင်းမိတ်ဆွေများဤတတိယအကြိမ်အမတာဒါနဓမ္မဒါနတရားအလှူတော်လူသားညင်းတဲ့ဆက်လင်းညွေဆရာတော်ဘုရားအားဓမ္မပူဇာလူတော်ငွေကျပ်330လူတန်းပြည်ရန်ဖြစ်ပါလိမ့်ခင်ဗျာ Pinyayi tek tu
1963ပါးတမဟာယသာသနာစင်တာတွင်သရဲ၃နှောင်းမူကြသောရဟန်းတော်၁၆ပါးတာမဏိ၅ပါးနှင့်တိလရှင်ဆရာ၁၂ပါးစုစုပေါင်း၄၃ပါးတို့အားတပါးလျင်နဝကမအလုံးက၁၀၀၀ဆီဖြင့်၄ပင်၃နှောင်းလှူဒါန်းပေးရန်ဖြစ်ပါれခင်ဗျာ ပညာရေးတက္ကသိုလ်1960ငွေကျောင်းစင်းတငယ်ချင်းမိတ်ဆွေများမှာသကိုင်းမြို့မဟာသူဘောဓာယုံကျောင်းတိုက်တွင်တရင်သုံးတော်မူကြသောတန်ဃာတော်300ခန်းတို့အားယနေ့တနေ့တာအရုံစွမ်းနေစွာများဆက်ကလှူဒါန်းခြင်းဆုံးဖြတ်ပါပင်၄သိန်းစိုက်ထုလှူဒါန်းခြင်းနှင့်စာချဆရာတော်များကိုသင်ကန်းစာတော်ဒါတပ္ပဝတ္ထုစုစုတို့လည်းလှူဒါန်းကြပါれခင်ဗျာ ဓမ္မသင်တန်းသူဒေါခင်စောကျူမှမွေးနေ့အမှတ်တရဖြစ်ဓမ္မပူဇာ3000လှူဒါန်းပေးရန်ဖြစ်ပါれခင်ဗျာ မန္တလေးမြို့ဂရင်300တင်ကြားရေးဆေးရုံဆရာဦးတင်ဝင်းဇနီးဒေါခင်မကြည်မိသားစုတို့မှဓမ္မပူဇာ3000လှူဒါန်းပေးရန်ဖြစ်ပါれခင်ဗျာ ရန်ကုန်မြို့ကပ္ပအီရွှေသူခမိသားစုမှဓမ္မပူဇာ9000၊ကင်းဆွေဆီယမာမြအဖွဲ့မှဓမ္မပူဇာ4000၊အောင်ချမ်းသာရွာအောင်ချမ်းသာပြူဦးရင်မိသားစုမှဓမ္မပူဇာ4000၊ရန်ကုန်မြို့ဦးတောင်းလွင်ဒေါ်နုနုရီမိသားစုတို့မှဓမ္မပူဇာ3000တထောင်ခုနှစ်ရာစုစုပေါင်း43000တထောင် 43,900ကျပ်တူအားဆရာဦးလက်ပေါ်မှကူစားလှူဒါန်းပေးရန်ဖြစ်ပါれခင်ဗျာ
ကျေးဇူးရှင်ဆရာတော်ဘုရားယနေ့ညလူတန်းမှုအစုစုတို့အားသုံးဆက်တပုံကျင်လဲကုန်သောလူနတ်မြတ်မဝိနည်းတတ္တဝါအပေါင်းတို့အားကုသိုလ်အမြကိုးစီးရရှိကြစေရန်ရေသက်သွန်းချဝိမြလူကြသည့်ဖြစ်ပါ၍ရေသက်ချတရားချင်းမြတ်တော်မူပါယံခြေတော်အဆုံးဥခိုက်၍ယုတ်သေးစွာလျှောက်ထားအပ်ပါသည်ဖေယ အာနန္ဒဆွေတံရှင်ဘုရားဖေယ၍တို့သည်သမာဓိတော်တို့၏သမာဓိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါတော်ကြောင့်မြတ်မောပြုနိုင်ပါတော်ကြောင့်သမာဓိညာသမာဓိညာရရှိစေရန်ရရှိစေရန်ရှင်တန်ကြလျက်ရှင်တန်ကြလျက် ธรรมะตะเป็นธรรมะตะเป็นศีลจิมปาศีลจิมปาปุโลจายุปุโลจายุธรรมดาทานธรรมดาทานธรรมดาทานเตยอนุโรโกเตยอนุโรโกเปตุจะภาโกอิเตตุจะภาโกอิเตยอเมกโกเตยอเมกโกโยติเลเมสวาโยติเลเมสวาธรรมะตาตา อายุทาเลยอายุทาเลยอาจาภาโกอิอาจาภาโกอิเตยอรมยกโกเตยอรมยกโกตัตตวะวุฒุสุสุโรภิญสุสุโรภิญปุโสจะภาโกอิปุโสจะภาโกอิยะนิยะคุยะนิยะคุอาทุปิโลจายะโตอาทุปิโลจายะโตเตยอโหยะจิน ธรรมะเทศนาธรรมะเทศนาเตยานายะจินเตยานายะจินธรรมะตวนะธรรมะตวนะเตยาโดโกเตยาโดโกเปลุยะจินเปลุยะจินธรรมะทานะธรรมะทานะเตยาโดโกเตยาโดโกปุโสยะจินปุโสยะจินธรรมะปูชาธรรมะปูชาปุถุศีลนาปุถุศีลนา ဖျားပြတို့သည်ဖျားပြတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမံချုပ်ငြိမ်းရမံအနိဗ္ဗာန်ဤအနိဗ္ဗာန်ဤအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဖျားရှင်ဖျားဒီကောင်းမှုဤကောင်းမှုဤအဖို့ပါကကိုအဖို့ပါကကိုအမိယဖအမိယဖအဖို့အဖွာ ธรรมมาสาวีธรรมมาสาวีปะวาทุปะวาทาปะวาทุปะวาทาลุณัพพะมาลุณัพพะมาตัตวะอะเมียะโดอะตัตวะอะเมียะโดอะเมียะเมียะเมียะเวงะภาโกอิเวงะภาโกอิกุตุเมียกุตุเมียโหติยาจะกงนิภิเวโหติยาจะกงนิภิเวโกสิกเนภะโกสิกเนภะ ဘုရားသခင်ကိုယ်စီရန်မြောက်ရန်တပါတော်သာသတိတော်အတိတော်ကို
Abidio, we will send you Dogo, Rogo, we not the do. My diva won't Dondaraya, Duki diga, you go bawa. Abiwa, the not delay that Nisan, Oda, Besai, no Sada, Rodama, Wotandi, are you won't know Dukambalan?